ငါကြောက်ရွံ့ဝင်တစ်ခုလုံးဘောစီပြောတဲ့ငါပိုက်ထိုင်တာလေပေါ့။ဒီလောကမှာလူတွေဆိုတဲ့ပုံစံ။အဲ့ဒီကောင်ကကြောက်လို့စေးသွင်းပြီးတော့လူတိုင်းကိုတိုက်ပြီးကျင်းတဲ့။သူကလူလေငါပတ်တာကွာ။ဒီနေ့မြန်မာသူ့အနေနဲ့သူဘလောက်ပဲလဲနေပါစေကွာ။ငါရဲ့ကြောက်ွက်တယ်မှာဒီကောင်ရောက်သွားတယ်။ဒီကောင်ပြောသွားတယ်ဟုတ်ပါရဲ့။မင်းတို့ကတတိမုံကိုပြေပြပါ့။ โซโซมิโนฮะจ่อโลกมามณีตะเนี่ยပဲဝင်ပြီမဲ့ငါတော့ဆရာကြီးတောက်ပဲဘယ်ကောင်းကောင်းဆင်လို့မရဘူးဒါပေမဲ့မင်းကတခုတော့ပြောကိစ္စတွေအကြောင်းတွေပေါ်လာခဲ့မယ်ဆိုရင်မင်းကငါဟာလို့လောက်လာလို့ရှိရင်မင်းအရန်ချင်းပြင်တာတော့အဲ့တော့ဘူပါနဲ့ကွာမင်းကဒီကိစ္စတွေငါလုပ်နေကြလုပ်နေပါမင်းစိတ်ချလိုက်စမ်းပါကဲလားပြန်လာဟာချီးရ ကျောက်ပို့လို့ကျွန်တော်ကြိုက်တယ်ဗျာဒါတော့ခေါ်တဲ့ဈေးက300ကျွန်တော်မလိုက်နိုင်အဲ့တော့ကျောက်တိုင်းနဲ့ပစုံပြတ်ပြီးမားရပြီဗျာခင်ဗျာခေါ်တာဒါရှေ့ရကျွန်တော်900ပြီအဆင်ပြေမလားကိုနိုင်လူဒီကျောက်ကိုရတော့ရန်ကန်ကောင်းတယ်ဒီကျောက်ကိုလူချင်တဲ့လူအနောက်မှာတပုံကြီးပဲဟုတ်တယ်ကိုနိုင်လူကျွန်တော်ပြောပြမယ်သိလားကိုနိုင်လူကျွန်တော်ပြောပြမယ်ဒီကျောက်ကိုလေ ဒီကြောက်ကိုဒီကြောက်ကိုဝယ်မဲ့သူကများကြီးပဲကျွန်တော်ပြန်ရအောင်မယ်အရောက်ပဲဆိုပါလိမ့်မယ်ကျွန်တော်အများဆုံးပြန်ရရင်900ကျော်ချောက်ရပါတော့ကျွန်တော်စားဖို့လိုတဲ့နေ့တော့ထားပေါ့ဗျာတကယ်တော့တခါနဲ့ရားကပ်ပဲဆိုရင်ကျွန်တော်900ကိုတခါနဲ့တခါနဲ့ပေါ့အဲ့ဆိုလဲဗျာဒီလိုလုပ်လိုက်နော်ညီကောင်မတော်စိတ်တက်မြုံနဲ့ကျွန်တော်ပေးလိုက်မယ်ချောက်တော့ပြောဗျာချောက်အောင်လဲတော့ယူလိုက်ဟောပြီဟော
လည်းပဲကျွန်တော်ပေးလိုက်မယ်ကျိုးတော့တခုတော့ပြောမယ်ငွေ900လုံးကိုငွေ900လုံးကိုဒီမှာပဲချိန်ပေးပါကျေးဇူးတင်ဟေးခင်ဗျားတို့ကြောက်လောကအကြောင်းပါသူ့ဆရာအကြောင်းကြောက်ဘူးကြောက်ဘူးဟေးခင်ဗျားတို့ငွေကိုလေအများကြီးမှမကြံသေးရဘူးเอาดูซีกองใหญ่งา5000เลยใส่นะจ่ายไว้ดิแยกไปได้5บาทเจ้าจ่อดิไม่ไปคิดว่าก็อย่างอย่างนี้บอกมาดูตาปลาတော့อสินดีတော့ก็พันธุ์ของพี่โอ้เราจ่องงูกองจ่อเสียก็พอเนี่ยอีชาตื้อมาอย่างนี้จู้โป่มาเลยเราก็โทรไปแล้ว
哎，妈，我这咱们没收着不收过，这。哎，我一天没来，一天没来，不用我们钱，俺娘来。哎，帮我们的话，俺不是娘来接的。你帮我那个，那也不帮我们，你抢走了。不能留，买来的，叫那边代表你今天玩。对，留别的，没事呀，玩都玩。 我过来，我也骗拉住表，爸爸到我们三门手表，过来的。没弄对劲，我还是没记住过。我留了这个过，没啥子的就啥的，我还是俺老妈。留了。哦，没啊，留了。俺家我没有啊，家里的没啊，一秒嘛带的家里哦，带财物的没有。 你放心不要，俺不干，没俺留的，留了那不干的了，最差的过关。哈哈哈。我不管那个了，我那留给啥？我只能你要帮我们这撇清白，好不啦？给，谢谢，谢谢，好嘛的。
တကင်းဟာတကင်းဘောဝမ်းသာလိုက်တာကိုရဲ့ဒီမှလည်းကိုအဆဆိုင်လေးအလုပ်တွေဆင်းနေပါတယ်ဆုလီတောင်းနေတာမင်းတောင်းနေရဲ့ကျူကောင်းလိုက်ပါအခုကိုကြောင်းအောင်နဲ့ထိမ့်မှန်းနဲ့ဟာလည်းပါလို့လေကိုရွှေဆင်းပေးမှာကိုဝယ်ခဲ့ပြီတကင်းလားဘောင်းချားလေးတော့မှတ်ကွာထားခဲ့လိုက်တာတော့ရွှေပါလားဆောင်းပြပါအောင်ဟုတ်လားဟဲ့ကျေတော့ဟောအကူရဲ့မချက်ပဲနေမှာလားကဲပြောလိုက်တာဟုတ်လားလာပါကိုရဲ့ဘလို့လို့ညီမလေးကြိုက်တည်တာလေတည်တာဘောကိုမမရဲ့ကြိုက်တည်တာဘောတော့အစီပြေလို့ရှိဒီချမ်းမကကိုကပြန်ဆင်ပြောမှာနော်လာလိုက်တာဒါလေညချမ်းမတက်နေအခေတာရတော့ပြောလားเสียแล้วคือสุดแล้วเนี่ยก็สุดไปอ๋อหล่าวะเนี่ยอะไรนะเปลี่ยวไล่ล่ะด้วยเอ้าที่ชื่อมันมันดีอ่ะจ้ะใจกูเยซุบายเนี่ยหน้าที่เอามาแล้วสุดตาเลยนะเยซุบายကြမ္မာကွာမယ်เนาะဒီနေ့ပဲအေးပေါ်ဆင်းတယ်ရှင်လည်းကြမ္မာပြတ်